အမျိုးသားရင်းကတော့ကာမခွန်အတူစင်စာရပါပဲအရင်ကတည်းပိုကောင်းတဲ့ခံစားချက်မျိုးရခြင်းနဲ့ကိုယ့်ရဲ့အဖော်ကိုယ်နဲ့ကိုမခွန်အတူစင်စာရပါပဲအရင်ကတည်းပိုကောင်းတဲ့ခံစားချက်မျိုးရခြင်းနဲ့ကိုယ့်ရဲ့အဖော်ကိုယ်နဲ့ကိုမခွန်အတူစင်စာရပါပဲစတာရင်းရောက်ပြီးနောက်ဆက်တွဲပြဿနာများနဲ့တိဋ္ဌာန်ဆရာများအချို့ကိုလေးလာကြရအောင်အရာပြီးမှပဲလက်ခံစားဆက်ပြောကြတာပေါ်ရှင်အစာရင်ရောက်ပြီးန
ဒီနေ့တင်ဆက်ပေးခဲ့တဲ့စာအုပ်လေးကိုဒီမှာပဲခေတ္တချင်တာလိုက်ပါရရှင်။နောက်ထပ်လေးကျမတို့ channel ကနေပို့တိုးတိုင်းပစ္စည်းတွေစာအုပ်လေးကိုတွေ့ဆက်တင်ဆက်ပြီးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်။ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။